ဆက်တက်၍ကာဆိုသည်နော်မန်ចောင်းသူကလေးနှင့်ပတ်သက်၍မိဘများ၏ထင်မြင်ချက်သည်ဟုတ်မဟုတ်မှန်မမှန်ကိုလည်းကျွန်ုပ်စုံစမ်းရန်အလိုမရှိတော့မိဘများကမိမိတို့သားကိုဤများလောက်အသည်နှုံသည်ဟုအထင်ရောက်ကြခြင်းသည်ပလျင်ကိုကိုကိုရှက်လာ၍ထိုမင်းကလေးကိုဘယ်အခါမှလမ်းမကြည့်တော့ပါတလားကန်အတွင်း၌ကျွန်ုပ်သည်အိမ်နီးချင်းအရက်သူအရက်သားကလေးများနှင့်လည်းမကစားလူသူလေးပါမြင်အောင်ပင်မထိုင်တော့ကြောင်းသွားကြောင်းပြန်များတွင်မြေကြီးသို့ငုံကမျက်နာကိုအောက်ကျလျက်ခြေကုန်တုပ်၍သွားပါသည်တကယ့်အရွယ်မရောက်သေးသူဖြစ်၍ရှက်ကြောက်သောစိတ်သည်ကြာရှည်စွာမဖြစ်ဘဲတလကြော်ကန်းရှိသောအခါတတရာရ၍ပျော်မတတ်ရှိတော်လဲကိုကိုကိုနှုံချသည်ထင်သောစိတ်မူကဤများလောက်ဖြောက်ဖြက်ဖို့မလွယ်ကူသည်ဖြင့်အသက်၄၅၀အရွယ်တိုင်အောင်အစွန်းထင်လျက်ရှိပါတော့သည်ထိုအချိန်မှစ၍ကျွန်ုပ်မှာအနှဲငယ်စကားထစ်ခဲ့ရမှာကိုကိုကိုပို၍တတိပြုမိသည့်အတွက်ပို၍ဆိုးလာပါသည်ရှေးဥစွာစကားတစ်ချင်းကူးဆက်ခဲ့ပုံအကြောင်းကိုအထက်တွင်ဖော်ပြခဲ့ဘူးရာကျွန်ုပ်မှာလကိုကလေးကအခြားသူများထက်ကိုကိုကိုလှဲ့ကြည့်မိတတ်သောအလေးအကျင့်ရှိသူဖြစ်၍အတူတူရည်မိကြခြင်းဖြစ်ပါလျက်ကျွန်ုပ်တယောက်တည်းကိုသာကူးဆက်ခဲ့ခြင်းဖြစ်ဟန်တူ၏ကိုတုံးလုံးပြလိုက်ရသည့်နောက်၌မူတာ၍ဆိုးလာသည်ဟုကျွန်ုပ်သတိပြုမိပါသည်ဤကိစ္စမျိုး၌ကျွန်ုပ်အလွန်ရှက်တက်၍ရေချိုးခန်းထဲ၌ပင်ရေလဲပိုင်းပါမှရေချိုးတတ်သူဖြစ်ရာအဖိုးအိုဖြစ်လာသောအခါမှတတရာရတော်သည်ထို့ကြောင့်လေမိမများဤဒံပေးခြင်းသည်ကျွန်ုပ်ဤစိတ်ကိုတာ၍ထိခိုက်စေခဲ့သည်